Hello အားလုံးပဲမင်္ဂလာပါ Infinity Programming Institute ပြန်လည်ကြိုဆိုပါရစေကျွန်တော်တို့ရှေ့ဗီဒီယိုမှာကျွန်တော်တို့က Embedded ကိုသုံးပြီးတော့ကျွန်တော်တို့ FreeRUT ရေးခဲ့တယ်အဲ့တော့ဒီတစ်ခေါက်မှာကျွန်တော် GPA နဲ့ဘယ်လိုမျိုး FreeRUT ရေးမလဲပြီးတော့ကျွန်တော်တို့က Embedded နဲ့ရေးထားတဲ့ service နေရာနဲ့ကျွန်တော် GPA နဲ့ရေးထားတဲ့ service နေရာကိုဘယ်လိုမျိုး switch လုပ်ပြီးတော့ကျွန်တော်တို့အရင်တော့ကကျွန်တော်တို့သုံးခဲ့တဲ့ကျွန်တော်တို့ရဲ့ service ဒီကျွန်တော်တို့ရဲ့ imperative ဆိုတဲ့ဒီကောင်လေးကိုကျွန်တော်ကဘယ်လိုမျိုး backend ပိုင်းမှာ service တွေအောင်ကျွန်တော် switch လုပ်ပါမယ်ဆိုတော့ကျွန်တော်တို့ဒီဗီဒီယိုမှာပြပြပေးပါမယ်အဲ့တော့ကျွန်တော်တို့ကGPA ကိုသုံးဖို့ဆိုရင်ကျွန်တော်ဘာလုပ်ပေးရမလဲဆိုတော့ကျွန်တော်တို့ GPA ရဲ့dependency ထည့်ပေးရပါမယ်အဲ့တော့ add ဒီ profile ကိုတွားပြီးတော့ကျွန်တော် add အဲ့မှာကျွန်တော်တို့က GPA လို့ရိုက်လိုက်ရင်ကျွန်တော်ဒီမှာ Spain GPA တွေ့ရပါလိမ့်မယ်အဲ့တော့အဲ့ထက်က version တစ်ခုယူလိုက်ပါ okay ပြီးရင်ကျွန်တော်တို့က Bond.xml မှာXML ကိုပြန်သွားပြီးတော့ထားလိုက်ရင်ကျွန်တော်တို့ကဒီမှာ GPA ကိုတွေ့ရပါမယ် GPA ကိုတွေ့ရပါမယ်ပြီးရင်ကျွန်တော်နောက်ထပ် live တစ်ခုပါအောင်သုံးကျင်တယ်ဆိုတော့ကျွန်တော်လုံးဘောကိုပါသုံးကျင်ပါတယ်လုံးဘောကဘာအတွက်လဲဆိုတော့ကျွန်တော်တို့ကအခုဆိုရင်ကျွန်တော်တို့ရဲ့ model မှာကျွန်တော်ဘာတွေရှိမလဲဆိုတော့ factor cutter တွေရှိပါတယ်ဒါ boilerplate code တွေပါဒီကောင်တွေကိုကျွန်တော်တို့ကထပ်ထပ်တလဲလဲမရေးချင်ဘူးမရေးချင်တဲ့အတွက်ကြောင့်ကျွန်တော်ဘာလုပ်မလဲဆိုတော့လုံးဘောရဲ့ live ကိုသုံးပြီးတော့ကျွန်တော်ဒီ code တွေကို short ချပါမယ်အဲ့တော့ကျွန်တော်လုံးဘောရဲ့ live ထည့်ချင်ပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ကဒီမှာလဲလုံးဘောရဲ့ live ကိုထည့်ပါမယ်လုံးဘောရဲ့ live ကိုထည့်ပါမယ် okay ပြီးသွားပြီဆိုရင်ကျွန်တော်တို့က project ကို install လုပ်လိုက်ပါမယ်အဲ့တော့ကိုယ့်ရဲ့ .m2 diary track မှာကျွန်တော်တို့ရဲ့ live မရှိသေးဘူးဆိုရင်တော့တော်တော်လောက်ဆိုရမှာပေါ့နော်ကျွန်တော်ထဲမှာကျွန်တော် live ရရှိပြီးသားဆိုတဲ့အတွက်ကြောင့်ဒီကောင် refresh ဖြစ်သွားပါလိမ့်မယ်အဲ့ဒါပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီ GPA ဆိုတာကျွန်တော်ဘာလဲဆိုတော့ object mapping မှာကျွန်တော်တို့ database ထဲမှာကျွန်တော်ကလက်ရှိမှာဘာရှိလဲဆိုတော့ field တွေဒီ endpoint ID name NRC file department post codification file ရှိပါတယ်အဲ့တော့ဒီ table နဲ့ကျွန်တော်တို့ရဲ့ model ကိုကျွန်တော် map လုပ်ပေးရမှာပါဒါကြောင့်မလို့ကျွန်တော်တို့ဘယ်ကိုသွားရမလဲဆိုရင်ကျွန်တော်တို့က model ဒီ endpoint ကိုသွားမယ်သွားပြီးသွားရင်ဒီကောင်ဒီ skin GPA ရဒီကောင်ဒီ entity ဖြစ်ပါတယ်ပြီးရင်ဒီကောင်ဒီ table ဖြစ်ပါတယ်ပြီးရင်ဒီကောင်ကကျွန်တော်ကဘာလုပ်မှလဲဆိုတော့ကျွန်တော်ကခုနကကျွန်တော်ပြောခဲ့တဲ့အတိုင်းဒီ factor cutter code ကိုကျွန်တော်မလုပ်ချင်ပါဘူးဒီကောင်လေးဘုံဘုံဖြတ်ပြမှာပါအဲ့ဒီအတွက်လုံးဘောကနေပြီးတော့ live ဒီထောက်ပံ့ပေးတာ annotation တစ်ခုတော့ထောက်ပံ့ပေးထားတယ်အဲ့ဒါဘာလဲဆိုတော့ sorry at data ဆိုတဲ့ကောင်မှာဒီကောင်ကဘာလုပ်ပေးလဲဆိုတော့ factor cutter တွေကိုကျွန်တော်တို့က auto generate လုပ်ပေးပါတယ်အဲ့တော့ကျွန်တော်တို့က factor cutter တွေကိုကိုယ့်ဘာကို manual ကျွန်တော်က generate လုပ်စရာမလိုတော့ပါဘူးတမ်းပြီးသုံးလို့ရပါတယ်ဒီ annotation ကျွန်တော်ကပါရင်အကယ်၍ကျွန်တော်တို့ကဒီat data folder က factor cutter ကို generate လုပ်တာအကယ်၍ကျွန်တော်တို့ကမဟုတ်ဘူးကျွန်တော်တို့က factor ပဲလုပ်ချင်တာဆိုရင် at factor နောက်ဆိုရင် factor method တွေပဲကျွန်တော်တို့ကယူသုံးလို့ရလိမ့်မယ်ဒါမှမဟုတ် at cutter ဆိုရင်လည်းကျွန်တော် cutter method တွေပဲအကုန်လုံးယူသုံးလို့ရပါလိမ့်မယ်အဲ့တော့လက်ရှိမှာတော့ကျွန်တော် factor cutter ကိုလုပ်ချင်တာဖြစ်တဲ့ကြောင့်ကျွန်တော်တို့က at data ဆိုတဲ့ကောင်ကိုကျွန်တော်သုံးပါမယ်အဲ့ဒါဆိုရင်ကျွန်တော်ဘာလုပ်လို့ရပါ ਈ လဲဆိုတော့ကျွန်တော်တို့ကဒီမှာကျွန်တော်တို့generate ထုတ်ထားတဲ့ factor cutter ကျွန်တော်တို့ method တွေအကုန်လုံးကျွန်တော်ဖြည့်ပြလို့ရပါပြီပြီးရင်ကျွန်တော်ဘာလုပ်မလဲဆိုတော့ဒီကောင်ဒီဘာလဲဆိုတော့အခုကျွန်တော်တို့ဒီမှာ employee ID employee underscore ID employee underscore name ဒီမှာ employee ID employee name အဲ့တော့ဘာဖြစ်လဲဆိုတော့ကျွန်တော်တို့ကtable column name နဲ့ကျွန်တော်တို့ဒီ Java မှာသုံးထားတဲ့ v name မတူပါဘူးမတူပါဖြစ်ကြောင်းကျွန်တော်တို့က column လေးကောင်လို့သတ်မှတ်ပေးပါမယ် column ဒီထဲမှာကျွန်တော်တို့ကဘာလုပ်ပေးရမလဲဆိုတော့ဒီ table ရဲ့ column name ကိုကျွန်တော်တို့ထည့်ပေးရပါမယ်ဒီနေ့နဲ့
ကျွန်တော်တို့ column name ဒီတူရင်ထည့်စရာမလိုပေမဲ့ဒီလိုမျိုးကျွန်တော် column name မှာထည့်ပေးလိုက်တာဒီပို့ပြီးတော့ best practice ဖြစ်ပါတယ် qualification အဲ့တော့ကျွန်တော် ID တစ်ချက်ကြည့်အောင် ID ဒီဘာလဲဆိုတော့ကျွန်တော်တို့ကဒီမှာ umbrella ID ဒီကျွန်တော်တို့ရဲ့ unique key ပါဒါကြောင့်မလို့ကျွန်တော်တို့ကသူ့ကို ID for သတ်မှတ်ပေးရပါမယ်နောက်ပြီးတော့ဒီကောင်ဒီကျွန်တော်တို့ဒီဟိုမှာကျွန်တော်တို့ MyBatic ကိုကြည့်ကြည့်ပါ MyBatic မှာ MyBatic မှာကျွန်တော်တို့သုံးထားတာဒီ MyBatic မှာကျွန်တော်သုံးထားတာဒီ infect ကွာရေးကြည့်ကြည့်ပါကျွန်တော်တို့ ID မသုံးပါဘူး full table က table မှာကျွန်တော်တို့ဒီ auto increment ကိုသုံးထားတာပါဒါကြောင့်လို့ဘာဖြစ်လဲဆိုတော့ကျွန်တော်တို့ကဒီ table ဒီဒီ ID ဒီကျွန်တော်တို့က ID auto increment ဖြစ်တယ်ဆိုတာကိုကျွန်တော်တို့ကပြောပြရပါမယ် folder က ID ကိုခုပါကိုထည့်ပေးစရာမလိုပါဘူး generate ဖြစ်တဲ့table ကနေပြီးtable ကနေရော generate ဖြစ်တဲ့ကျွန်တော်တို့က ID ကိုသုံးပေးမှာပါဒါကြောင့်မလို့ generate value for the key card ကျွန်တော်တို့ကဘာဖြစ်လဲဆိုတော့generation type dot identity အခုကျွန်တော်တို့ကဘာဖြစ်လဲဆိုတော့ဒီ Java object ကိုတွားပြီးတော့ table မှာတွား save တဲ့အချိန်မှာဘာဖြစ်လဲဆိုတော့ table ကနေပြီးတော့ဒီ SQL table ကနေပြီးတော့ထုတ်ပြတဲ့ auto increment ကျွန်တော် ID ကိုပဲသုံးရမှာဖြစ်ပါတယ် Okay ဒါပြင်ဆင်ပြီးသွားပြီဆိုရင်ကျွန်တော်ဘာလုပ်လို့ရပြီလဲဆိုတော့ကျွန်တော် service layer တခုရေးပါမယ်ဒီ service layer ဒီကျွန်တော်တို့က service layer ဒီကျွန်တော်ကဘာအတွက်ရေးမှာလဲဆိုတော့ GPA အတွက်ရေးမှာပါအဲ့တော့ဒီကောင်ကဘယ်သူ့ကိုပဲ implement လုပ်ရမှာလဲဆိုတော့ကျွန်တော်တို့က employee service ကိုပဲ implement လုပ်ပါမယ်အဲ့တော့ဒါလေး service တွေကတခုရပါပြီပြီးရင်ကျွန်တော်ကဘာတစ်ခုလုပ်ပြရမလဲဆိုတော့ကျွန်တော်ကဒီဟိုတစ်ခု repository တစ်ခုဆောက်ပေးရပါမယ်ဒီ repository ဘယ်သူ့အတွက်လဲဆိုတော့ကျွန်တော်တို့ဟိုအတွက်ပါကျွန်တော် GPA အတွက်ပါအဲ့တော့ကျွန်တော်ဒီမှာနောက်ထပ် repository တစ်ခုဆောက်ပေးပါမယ်employee GPA repository အဲ့တော့ကျွန်တော်က Spring GPA ကနေပြီး provide လုပ်ထားပေးတယ်ဘာလို့သုံးချင်တာလဲဆိုတော့ကျွန်တော်က CRUD operation ကိုသုံးချင်တာအဲကြောင့်မလို့ကျွန်တော်တို့က instant CRUD repository ကျွန်တော်တို့ကသုံးပေးရပါဒီကောင် class ကိုsorry interface ကိုကျွန်တော် instant လုပ်ပေးလိုက်ပါမယ်ပြီးတော့ဘာလုပ်မလဲဆိုတော့ကျွန်တော်ကပထမအဦးဆုံး T နဲ့ ID မှာပါလဲဆိုတော့ DT ဒီကျွန်တော်တို့ဘာကိုထည့်ပေးရမှာလဲဆိုတော့ကျွန်တော်တို့ရဲ့ model ရဲ့နာမည်ကိုထည့်ပေးရမှာကျွန်တော်တို့ရဲ့ model ဒီပါလဲဆိုတော့ employee ပါ employee ID ကပါလဲဆိုတော့ကျွန်တော်တို့ကဘာတိုက်လဲ ID ဒီ string တိုက်ပါဒါကြောင့်မလို့ကျွန်တော်တို့က string အဲ့တော့ကျွန်တော်ကဒီ CRUD repository ကို extend လုပ်လိုက်ပြီဆိုတော့ကျွန်တော်ဘာတွေသုံးလို့ရပါပြီလဲဆိုတော့ကျွန်တော်တို့ဒီ Spain GPA ကနေ provide လုပ်ထားပြီးတဲ့ကျွန်တော်က CRUD ကိုကျွန်တော်တို့ကဘာလို့ရပါလဲဆိုတော့ကျွန်တော်ကဒီတော့ service တွေကနေကျွန်တော်ယူသုံးလို့ရပါပြီအဲ့တော့ကျွန်တော်ဒီမှာ insert ထုတ်ကျွန်တော်တို့ repository ကို insert ထုတ်ပြီးကျွန်တော်ပြန်သုံးပါမယ်right
အဲ့တော့ကျွန်တော်က find employee မှာကျွန်တော်တို့အရင်ဟောကြည့်ကြအောင်အရင် if service ကိုကြည့်ကြအောင် if service မှာကျွန်တော်ကဘာလုပ်ထားလဲဆိုတော့ကျွန်တော်ကI button နဲ့ရေးထားတာပါI button နဲ့ရေးထားတာဖြစ်တဲ့ကြောင့်ကျွန်တော် I button မှာပါမှာဆိုရင်ကျွန်တော်ကဘာလဲဆိုတော့ဒီမှာ dynamic query ရေးထားပါတယ်dynamic query မှာဘယ်လိုရေးထားရလဲဆိုတော့ကျွန်တော် employee ID ကနားမဟုတ်ဘူးဒါမှမဟုတ် employee ID က0မဟုတ်ဘူးဆိုရင်ဘာလုပ်မလဲ employee ID ကိုကျွန်တော် pick up လုပ်မယ် employee ID ကိုကျွန်တော်ယူပြီးတော့ condition စစ်ပြီးကျွန်တော်က employee ထဲဆွဲထုတ်မယ်အကယ်၍မဟုတ်ဘူးဆိုရင်တော့ကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်က0ဒါမှမဟုတ် employee ID ကနားဖြစ်ခဲ့ရင်တော့ကျွန်တော်ကဒီကောင် ID ကိုမသုံးပါဘူးအဲ့တော့ဒီပုံစံလေးအဖြစ်ကျွန်တော်တို့က flag query ကိုဗါလဲ dynamic ဖြစ်အောင်ရေးထားတာပါအဲ့တော့ကျွန်တော်တို့ JPA မှာဘာဖြစ်လဲဆိုတော့ကျွန်တော်ဒီမျိုး dynamic ဖြစ်တဲ့ query တော့သူက provide လုပ်ပေးထားတာမရှိပါဘူးဒါပေမဲ့ကျွန်တော်ဘာလုပ်လို့ရလဲဆိုတော့ native query ကိုသုံးပြီးတော့ကျွန်တော်ဘာလုပ်လို့ရလဲဆိုတော့ဒီ dynamic query တွေရေးဖို့အတွက်ကျွန်တော်တို့ကပြန်ပြင်ပြီးတော့ရေးလို့ရပါတယ်အဲ့တော့ဘာလုပ်လို့ရလဲဆိုတော့ကျွန်တော် repository ပြန်သွားအောင် repository မှာကျွန်တော်ကဒီမှာreturn dot ကျွန်တော်မှာ find all ပဲရှိပါတယ်အဲ့ find all မှာ okay ကျွန်တော်တို့က find employee လို့ပဲပြလိုက်ပါမယ်ပြီးရင် parameter ကိုကျွန်တော်ဘာလုပ်မလဲဆိုတော့ employee ဆိုတဲ့ name ကိုကျွန်တော် employee ဆိုတဲ့ object ကို parameter pass လုပ်ပြလိုက်ပါမယ်ကျွန်တော်ဒီမှာလည်း method တစ်ခုရေးပေးရပါမယ်အဲ့ method ဒီpublishကျွန်တော်တို့ရဲ့ employee name ဒီပါလဲဆိုတော့ကျွန်တော်find employee okay employeeအဲ့တော့ကျွန်တော်ဒီမှာပါရေးပြရမလဲဆိုတော့ကျွန်တော်က native query ရေးပြရပါမယ် native query ကိုကျွန်တော်က parameter pass လုပ်ဖို့အတွက် add parent အပေါ်မှာ native query မှာပြန်ယူသုံးမှုအတွက် name ကပါလဲဆိုတော့ employee ဆိုတဲ့ name နဲ့ကျွန်တော်ပြန်ယူသုံးပါမယ်အဲ့တော့ကျွန်တော် native query ရေးမယ်ဆိုရင်ကျွန်တော် indentation သုံးလို့ရလဲဆိုတော့ add query ဆိုတဲ့ indentation ကိုသုံးလို့ရပါတယ်ဒီမှာကျွန်တော်ကဘာလုပ်လို့ရလဲဆိုတော့ SQL query native SQL ရဲ့ native query ကျွန်တော်ကရေးလို့ရပါတယ်အဲ့တော့ select front employee where အဲ့တော့ဒီထဲမှာကျွန်တော်တို့ condition ထည့်ပေးရပါမယ်ဒီ condition တွေဘယ်လိုဖြစ်ရမှာလဲဆိုတော့ employee ID ဒီနာဒါမှမဟုတ်ကျွန်တော် employee ID ဒီနာဖြစ်ခဲ့ရင်ယူမသုံးဘူးနာမဟုတ်ခဲ့ရင်တော့အဲ့ ID ကိုယူသုံးပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့ condition စစ်ပြီးတော့ဘာဖြစ်လဲကျွန်တော်ရလာတဲ့ result ကိုကျွန်တော် service data ကိုပြန်ပေးပါမယ်အဲ့တော့ကျွန်တော်ဒီမှာဘာလုပ်လို့ရလဲဆိုတော့ဒီထဲမှာကျွန်တော်က full column shed curly bracket ထဲမှာshed employee dot employee ID employee ID ဒီ if နာဖြစ်သလားဒါမှမဟုတ်နာမဖြစ်ဘူးဆိုရင်ကျွန်တော်ဘာသုံးမလဲဆိုတော့ employee ID ကို employee ID ကိုကျွန်တော်တို့က employee ID equal full column ကိုသုံးလို့ရပါတယ်အဲ့တော့ for ရဲ့ date ပဲက employee ID ကနားဖြစ်သလားဒါမှမဟုတ်နားဖြစ်တယ်ဆိုရင်ကျွန်တော်တို့ကဒီကောင်ယူမသုံးဘူးအကယ်၍နားမဖြစ်ဘူးဆိုရင်တော့ဘာကိုယူသုံးမလဲဆိုတော့ဒီ employee ID ကိုယူသုံးပြီးတော့မလုပ်မလဲဆိုတော့ကျွန်တော်က condition ထဲမှာထည့်ပြီးဆိုရမှာပါနော်အဲ့တော့ဘာဖြစ်လို့ဒီမှာ parent name ကို employee လုပ်ပေးရလဲဆိုတော့ကျွန်တော်ဒီ native query မှာဒီ object ကိုကျွန်တော် object ထဲရရှိရ value ပြန်ယူသုံးရမှာပါဒါကြောင့်မလို့ဒီ parent ထဲက name နဲ့ကျွန်တော်တို့ဒီမှာပြန်ယူထားရတဲ့ name နဲ့တူရပါမယ်တော့ဒါဆိုရင်ကျွန်တော်တို့မပြောရည်လဲဆိုတော့ကျွန်တော်တို့ service တွေအောင် check
ကြည့်အောင်ပါ service layer မှာကျွန်တော်တို့ find and prime ပြောရပါပြီပြောရရင်ကျွန်တော် register ကိစ္စပါ register မှာကျွန်တော် point method ဆိုတော့save entity ဒီand prime အဲ့တော့သူ့ထဲမှာကျွန်တော် GB ထဲမှာပါမသက်ရှိပြီးသားလဲဆိုတော့ save မသက်ရှိပြီးသားပါဒါကြောင့်မလို့ကျွန်တော်တို့ကထပ်ပြီးသုံးလိုက်လို့ရပါတယ်ဘာမှထပ်ပြီးရေးစရာမလိုတော့ပါဘူးနောက်တစ်ခုကဘာလဲဆိုတော့ GBA မှာ update method မရှိပါဘူး GBA မှာဘာပဲရှိလဲဆိုတော့ save ပဲရှိပါတယ်ဒီ save ဒီဘာလုပ်ပေးရလဲဆိုတော့ update ကို save ကိုလုပ်ပေးပါတယ်ဒါဆိုရင် save နဲ့ update ဘယ်လိုခွဲလဲကျွန်တော်တို့ pass လုပ်ပြီးလိုက်တဲ့ object ထဲမှာ ID ပါတယ်အဲ့ ID ဒီကျွန်တော်က database ထဲမှာရှိတဲ့ ID နဲ့တူခဲ့တယ်ဆိုရင်အဲ့ကောင် update လုပ်မှာပါမတူခဲ့ဘူးဆိုရင်အဲ့ကောင်ကျွန်တော်ကဘာလုပ်မှာလဲဆိုတော့ကျွန်တော်က save row အသစ်တစ်ချောင်းအနေနဲ့ကျွန်တော်တို့က record ကို save လုပ်သွားမှာပါဒါကြောင့်မလို့ကျွန်တော်က GPA မှာ save ပဲဖြစ်ဖြစ် update ပဲဖြစ်ဖြစ်ကျွန်တော်တို့က save method တစ်ခုတော့သုံးလို့ရပါတယ်နောက်တစ်ခုက delete ပါdelete ကကျွန်တော်ကလက်ရှိမှာဘာကို pass လုပ်ပေးလိုက်တာလဲဆိုတော့ endpoint ID ကိုပဲကျွန်တော် parameter pass လုပ်ထားပေးတာပါဒါပေမဲ့ကျွန်တော်တို့လက္ခဏာသည်ဘာနဲ့လက္ခဏာလဲဆိုတော့ကျွန်တော် entity နဲ့လက္ခဏာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကဒီမှာ endpoint ကျွန်တော်ဟိုလုပ်ပေးလိုက်ပါမယ် object for ပေးလိုက်ပါမယ်နောက်ဆိုရင်ကျွန်တော် service တွေပြီးသွားပါပြီအဲ့ဒါပြီးသွားရင်ကျွန်တော်တို့ကဒီ endpoint တွေကိုကျွန်တော်တို့ကဒီ service တွေကိုခေါ်ဖို့အတွက်ကျွန်တော်တို့က controller တစ်ခုဖောက်ပေးလိုက်ပါမယ်ဒီမှာတော့ကျွန်တော်က user controller တစ်ခုရှိပြီးသားဖြစ်တဲ့ကြောင့်ကျွန်တော်ဘာဖောက်ပေးလိုက်မလို့ဆိုတော့နောက်ထပ်ကျွန်တော်တို့က ref endpoint တစ်ခုဖောက်ပေးလိုက်ပါမယ် ref controller တစ်ခုဖောက်ပေးလိုက်ပါမယ် ref controller okay အဲ့မှာကြောင်းဒီ ref controller အဲ့မှာကျွန်တော်တို့ကဘာကိုယူသုံးပါလဲဆိုတော့ခုနကကျွန်တော်တို့ကEmployee service ကိုပဲယူသုံးပါပါ Employee serviceကျွန်တော်တို့ကပထမတစ်ခုကဘာကို return ပြန်မှာလဲဆိုတော့ Employee list ကို return ပြန်မှာ Employee list ကို that all Employee service dot find employee အဲ့တော့ all employee ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကဘာမှကျွန်တော်က object အလုပ်ကိုပဲ pass လုပ်ပေးလိုက်ရပါပြီ။ဘာဖြစ်လဲဆိုတော့ကျွန်တော်တို့ကID ကျွန်တော်ကရှိသမျှ record အကုန်လုံးလိုချင်တာပါဒါကြောင့်မလို့ကျွန်တော်ဗာဖြစ်တာလဲဆို object အလုပ်ကို pass လုပ်ပေးလိုက်ရင် ID ဒီ null value ဖြစ်သွားမယ် null value ဖြစ်သွားရင်ကျွန်တော် ID ကို pick up မလုပ်တော့ဘူး pick up မလုပ်တော့ဘဲနဲ့ကျွန်တော်တို့က database ထဲကနေပြီးရှိသမျှ data အကုန်လုံးကိုကျွန်တော်က ဆက်ထုတ်အောင်အဲ့တော့ဒီကောင်ဒီ dump mapping ဖြစ်တဲ့ကြောင့် dump mapping သူ့ရဲ့ name ကိုကျွန်တော်တို့ကဘယ်လိုပေးလိုက်မလဲဆိုတော့Employee Employee အဲ့တော့ကျွန်တော်တို့ကလက်ရှိမှာအဲ့တော့ဒီချိန် run ရင်ကျွန်တော်တို့ကerror တက်မှာပါဘာလို့တက်လဲကြည့်အောင်နော်အဲ့တော့ကျွန်တော်ကဒီမှာ service ဒီမှာကျွန်တော်တို့ကအဲ့ဒါမတက်သေးရပါလို့ဆိုတော့ကျွန်တော်ဒီမှာ service invitation မတင်ရ
ရသေးတော့ကိုကျွန်တော်က inject မလုပ်ပါသေးရပါဒီမှာ fabric notation တင်ရပါမယ် okay let's see how okay good အဲ့တော့ကျွန်တော်ဒီမှာအဲ့ဒါတက်လာပါပြီအဲ့ဒါဘာကိုပြရလဲဆိုတော့ controller မှာကျွန်တော်ကဘာဖြစ်ရလဲဆိုတော့ဒီ embrying service ကို implementation လုပ်တာနှစ်ခုရှိပါတယ်ကျွန်တော်က JPA နဲ့ကျွန်တော်ကဘာဖြစ်လာလဲဆိုတော့ embrying service IMP နှစ်ခုရှိပါတယ်အဲ့တော့ spin ဒီကျွန်တော်က inject လုပ်လိုက်တဲ့အချိန်မှာဒီကျွန်တော်တို့interface ကိုကျွန်တော် implementation လုပ်ထား concrete class ကနှစ်ခုရှိတယ်ဘယ်ကောင်ကိုကျွန်တော်တို့က inject လုပ်ရမယ်ဆိုတော့မသိပါဘူးဘာကြောင့်လို့ဘာဖြစ်လာလဲဆိုတော့ကျွန်တော်တို့ကကို inject လုပ်မယ်ကျွန်တော်တို့က implementation concrete class ကိုကျွန်တော်ကသတ်မှတ်ပေးရပါတယ်အဲ့တော့ကျွန်တော်ကဒီမှာ embrying JPA ကိုကျွန်တော်ကဘာလို့နာမည်ပေးလိုက်မလဲဆိုရင်embrying service JPAဒီကောင်ကကြတော့ရှိပြီးသားကောင်ဖြစ်တဲ့အတွက်ကြောင့်ဒီကောင်ကိုကျွန်တော်တို့ကဘာလုပ်ပေးလိုက်မလဲဆိုတော့ embedded GPA embedded okay အဲ့တော့ကျွန်တော်ဟိုဘက်ကနေပြန်ယူသုံးရင်ဘာပြန်ယူသုံးမလဲဆိုတော့လက်ရှိဒီဟိုမှာspin symbol controller မှာကျွန်တော်တို့က qualify ဆိုတဲ့ innotation နဲ့ဘယ် service ကိုကျွန်တော်ယူသုံးမလဲဆိုတာကိုကျွန်တော်တို့ကပြောလို့ရပါတယ်ဒီမှာကျွန်တော်တို့ကရှိပြီးသားကောင်ဖြစ်တဲ့ကြောင့် embedded ကိုပဲယူသုံးမယ် REST controller ကြတော့ကျွန်တော်တို့အခုအသိရေးထားတဲ့ကောင်ဖြစ်တဲ့ကျွန်တော်တို့ကဟိုယူသုံးပါမယ်spin GPU ယူသုံးပါမယ် GPU ယူသုံးပါမယ် let's see how okay project startup ဖြစ်ပါပြီ okay ကျွန်တော်တို့ဒီ embrying ကို call လိုက်တဲ့အချိန်မှာကျွန်တော်တို့ရဲ့ data အကုန်လုံးရှိသမျှကျွန်တော် object list ဒီတစ်ခုလုံးကျွန်တော်တို့ရတာပါပြီဒါပေမဲ့ကျွန်တော်တို့ဘာဖြစ်လဲဆိုတော့ဒီ JPA ကဘယ်လိုမျိုးနောက်ွယ်ကနေပြီးတော့ခေါ်ရလဲဆိုတာကိုကျွန်တော်တို့မတွေ့ရပါဘူးဒါကြောင့်မလို့ဘာလုပ်မလဲဆိုတော့ကျွန်တော်တို့ကဒီကောင်ကိုquery ကို GPA ကနေခေါ်ရတဲ့အချိန်မှာဘယ်လို query ပုံစံနဲ့ခေါ်ရလဲဆိုတာကိုကျွန်တော်ဘာလုပ်ကြည့်မလဲဆိုတော့ log လေးထုတ်ကြည့်ပါမယ်အဲ့တော့ log ထုတ်တဲ့အခါမှာကျွန်တော်တို့ကဒီဟိုမှာspin dot GPA GPA dot show query true okay ကျွန်တော်တို့ဒီ embrying နဲ့ trigger လုပ်ကြည့်အောင် okay okay ကျွန်တော်တို့တွေ့ရပါတယ်ဒီမှာ hibernate ကနေခေါ်ရအခါမှာ select id blah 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 something like that and then from embrying ပါဒီမှာကျွန်တော်တို့ GPA ကနေရော query လုပ်ရတယ်ကျွန်တော်တို့ရဲ့ query statement ကိုကျွန်တော်ဒီမှာတွေ့ရမှာပါအဲ့တော့အဲ့ဒါပြီးသွားပြီဆိုရင်ကျွန်တော်တို့ကဒါဒီ of embrying ပါကျွန်တော်က embrying ကို id နဲ့ရှာတဲ့ကိစ္စကျွန်တော်တို့ရေးကြည့်အောင်ပါအဲ့တော့ကျွန်တော်တို့က id ကို path parameter ကနေပြီးတော့ကျွန်တော် id ကို pass လုပ်ပေးလိုက်မယ် id အဲ့တော့ cat embrying by id okay ဒီကောင် path variable ဖြစ်တဲ့ကြောင့် path variable သူရဲ့ name ကဘာလဲဆိုတော့ id print id အဲ့တော့ကျွန်တော်ဒီမှာobject ကိုဖွင့်ပြလိုက်မယ်ဒီကောင် object မှာကျွန်တော်ဗာထည့်ပေးရမလဲဆိုတော့ path parameter path variable ကနေထည့်ပေးလိုက်တယ်ကျွန်တော်တို့ဘာကိုထည့်ပေးရမလဲဆိုတော့ id ကိုထည့်ပေးရပါမယ်အဲ့တော့ကျွန်တော်တို့post မှာနေဖန်ကြည့်ပါမယ် embrying 1 okay ကျွန်တော်
1 for ID1 ဖြစ်တဲ့ကျွန်တော်တို့ကဟောရပါမယ် prime ရပါမယ်ဒီမှာကျွန်တော်တို့အားလုံးကလည်းဘာကိုကြည့်လို့ရလဲဆိုတော့ဒီ query ကိုဘယ်လို query ဘယ်လိုခေါ်လဲဆိုတာကိုကြည့်လို့ရပါတယ်ရပါတယ် okay အဲ့တော့ကျွန်တော်ဘာလုပ်မလဲဆိုတော့ save ရဲ့ update ကိုကျွန်တော် save ပါမယ်save ဒီကျွန်တော်ဘာ mapping ကိုသုံးပါလဲဆိုတော့ post mapping ကိုသုံးပါပါsave and run save and run ဒီတော့ဘာလဲဆိုတော့ request body and run အဲ့တော့ကျွန်တော်ကဒီမှာဒီကောင်ကိုတော့ကျွန်တော် set message ပဲပြန်ပါမယ်အဲ့တော့ string value လေးတစ်ခုပဲပြန်ပါမယ်service dot register and run okay ကျွန်တော်ဒီကောင်စမ်းကြည့်အောင်ပါအဲ့တော့ save Embrine save Embrine နဲ့ကျွန်တော်ကဒီမှာFA လို့ပြလိုက်ပါမယ်trigger okay 4 3 save okay move mapping okay ကျွန်တော်တို့ပြန် run ပေးရမှာပါokay successfully save အဲ့တော့ database ထဲမှာကျွန်တော်တို့ကြည့်ကြည့်အောင်ပါ23အနေနဲ့ဝင်သွားပါအဲ့တော့ကျွန်တော်တို့ဒီမှာကျွန်တော် trigger လုပ်ကြည့်လိုက်ရင်23 okay ပြီးရင်ကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်တို့ကupdate ကိုရေးကြည့်အောင်ပါ update ကိုကျွန်တော်က put mapping ကိုတောင်းပါမယ်update Embrine update okay Embrine successfully updated okay ပါအဲ့တော့ကျွန်တော်ပြန် run လိုက်ပါမယ်အဲ့တော့ကျွန်တော်တို့ကဒီ data ကိုယူလိုက်မယ်update မှာကျွန်တော်တို့က body မှာနောက်တော့ data ထည့်ပေးလိုက်မယ်ဒီမှာတော့ကျွန်တော် ID ထည့်ပေးရပါမယ်ဘာလို့လဲဆိုတော့ကျွန်တော်ရှိပြီးသားအကောင့်ကိုကျွန်တော်ဘာလုပ်ချင်တာလဲဆိုတော့ကျွန်တော်က update လုပ်ချင်တာပါ ID မထည့်ပေးဘူးဆိုရင်သူကဘာဖြစ်သွားမလဲဆိုတော့ new record အနေနဲ့ save သွားပါလိမ့်မယ်အဲ့တော့ကျွန်တော်က plus 2 for your ဝင်ပေးလိုက်မယ်နောက်မှာ create လိုက်ပါမယ်အဲ့တော့ကျွန်တော် trigger လုပ်ကြည့်အောင်ပါ successfully updated update ခေါ်ရပါအဲ့တော့ကျွန်တော် database ထဲမှာစစ်ကြည့်မယ်ဆိုရင်လည်းတူအကုန်လုံးပါပြီ okay အဲ့တော့ဘာလဲကျန်တော့မလဲဆိုတော့ delete ပဲကျန်ပါတော့မယ် delete
အဲ့တော့ delete ကကျွန်တော်ဘာပဲ parameter pass ပေးမှာလဲ id ပဲ pass ပေးမှာပါဒါကြောင့်မလို့တော့ဒီမှာ pass ပေးရနေပြီးတော့ကျွန်တော်တို့ parameter ကိုid ကို pass လုပ်ပေးလိုက်ပါမယ်အဲ့တော့ delete and Brian ID successfully deleted. Okay, let me run down. အဲ့တော့ကျွန်တော်ဘာပဲဖြတ်မလဲဆိုတော့ကျွန်တော်တို့က23ပဲဖြတ်လိုက်ပါမယ်successfully deleted. Okay. 23ရှိရပါအဲ့တော့ကျွန်တော်တို့အခု M1 နေဆန်းလိုက်တာအကုန်လုံးအဆင်ပြေသွားပြီဆိုတော့ကျွန်တော်တို့လက်ရှိမှာဒီ symbol controller မှာကျွန်တော်ကဘာနဲ့ပေါင်းရေးထားပြလဲဆိုတော့ကျွန်တော်ကလက်ရှိမှာ symbol controller မှာကျွန်တော်ရေးထားသည်ဘာနဲ့ရေးထားလဲဆိုတော့ကျွန်တော်တို့ဒီ iButton နဲ့ရေးထားတာပါဒါကြောင့်မလို့ကျွန်တော်ဒီကောင်ကိုခေါ်လိုက်တဲ့အချိန်မှာကျွန်တော်တို့ဒီ iButton ရဲ့ log ကိုတွေ့ရမှာပါ iButton ရဲ့ log ကိုတွေ့ရမှာပါအဲ့တော့ကျွန်တော်ကဒီကောင်ကိုမိုင်းအောင်GBA နဲ့ပြောင်းလိုက်တဲ့ GBA service တွေပြောင်းလိုက်တဲ့အချိန်မှာလည်းဒီကောင်အလုပ်လုပ်လားမလုပ်လားကျွန်တော်သိချင်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကဒီနေရာမှာiButton နဲ့သုံးထားတဲ့ကျွန်တော် service တွေအောင်မသုံးတော့ဘူး GBA နဲ့ကျွန်တော် switch လုပ်လိုက်ပါမယ်နော်ဒီ qualify နေရာမှာကျွန်တော်တို့ခုနက service layer က GBA ပြောင်းလိုက်ရပါပြီကျွန်တော်ကတော့ဘာမှပြောင်းပြမလို့ပါဘူးပြီးရင်အဆင်ပြေကျွန်တော်ပြန်ကြည့်အောင်ပါလက်ရှိရတော့ကျွန်တော်တို့အခု log ကိုကြည့်နိုင်ပါတယ်ဘာထွက်လာလဲကျွန်တော်တို့ Fiverr နဲ့ကနေထွက်လာတဲ့ log ကိုကျွန်တော်တွေ့ရမှာပါအဲ့တော့ကျွန်တော် register Brian လုပ်ပါမယ် register Brian မှာကျွန်တော်က1 2 3 Okay ပြင် register ရအောင် Okay ကျွန်တော်မှ1 2 3ပေါ်ပါပြီအဲ့တော့ update လုပ်ကြည့်အောင်ပါအဲ့တော့နောက်မှကြည့်ရင် Hyper လေးရဲ့ log တွေ့ရမှာပါအဲ့တော့ update လုပ်ကြည့်ရင်ကျွန်တော်1 2 3ကိုချက်ပြီးတော့1 2 2တော့11 11 11 ကျွန်တော်ပြောင်းလဲသွားတော့ကျွန်တော် update ဖြစ်သွားတော့တွေ့ရပါမယ်နောက်မှလည်းကျွန်တော်တို့က update ကမလုပ်ရလဲဆိုတော့ကျွန်တော်တို့ဒီ Hyper လေးကနေလုပ်ရတာပါ delete ဆိုရင်လည်းနောက်ွယ်က delete လုပ်ရပါတယ်ဆိုရင်ကျွန်တော်တို့အခုလက်ရှိမှာကျွန်တော် existing code base ကိုကျွန်တော်တို့က boilerplate code တွေကိုကျွန်တော်ဗာနဲ့ကျွန်တော်စားထုတ်လိုက်တယ်ဆိုတော့လုံးပေါ်ရဲ့ library ကိုကျွန်တော်ကအသုံးပြုပြီးတော့ကျွန်တော် boilerplate code တွေကိုကျွန်တော်ဖယ်လိုက်တယ်ပြီးသွားရင်ကျွန်တော်တို့က CRUD operation ကိုကျွန်တော် GPA နဲ့ကျွန်တော် service layer တစ်ခုထည့်ရေးလိုက်ပြီးတော့ကျွန်တော်တို့လက်ရှိအရင်တော့သုံးခဲ့တဲ့ iButton နဲ့ရေးခဲ့တဲ့ service layer ကိုကျွန်တော် switch လုပ်လိုက်ပါတယ် controller level မှာကျွန်တော် switch လုပ်လိုက်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ကတော့ဒီလောက်ပါပဲဗီဒီယိုနဲ့ရရှိအောင်ပါ follow ပါကျွန်တော်နောက်ဗီဒီယိုတွေမှာလည်းကျွန်တော်နောက်ထပ်ကျွန်တော်လက်ရှိ experience နဲ့ပေါင်းပြီးတော့ကျွန်တော်နောက်ထပ် screen နဲ့သက်ဆိုင်တဲ့ကျွန်တော်သိသိထားတဲ့အရာတွေကိုထပ်မံမျှဝေပေးပါမယ်ဒီကြည့်ပြီးအတွက်ကျေးဇူးတင်ပါတယ်အားလုံးအဆင်ပြေတယ်ဆိုရင်ကျွန်တော်တို့ကျွန်တော်ဒီ channel လေးကိုလည်း subscribe လုပ်ပေးပါဦးအားလုံးကျေးဇူးတင်ပါတယ်